ကျွန်တော်တို့ဒီနေ့မှာနှုတ်ခတ်တော်အတူတူကသွားရအောင်ဟာလေလုယာအာမင်နှုတ်ခတ်တော်တော့ဘယ်နှယောက်စိတ်လှုပ်ရှားလဲဟာလေလုယာကျွန်မဖယားခင်ကိုမေးတယ်ကိုရောဒီအချိန်မှာကိုရောဘာပြောချင်လဲဘာလို့လဲဆိုကျွန်မ study တွေနော်လှုပ်ထားတဲ့အရာတွေအများကြီးရှိပါတယ်ဟာမင်ရဲ့အရာတွေအခုအချိန်မှာပြောရင်ဖယားခင်ကိုက်ညီမှုရှိမလားလို့ကျွန်မအနေနဲ့စဉ်းစားစရာဖြစ်တယ်အဲ့တော့ကျွန်မဖယားခင်မေးတယ်ကိုရောဒီအချိန်မှာကိုရောဘာပြောစီချင်လဲကိုရောဘာလုပ်စီချင်လဲကျွန်မမေးတဲ့အခါမှာဖယားခင်ကနော်ကျွန်မကိုပေးတဲ့နှုတ်ကပတ်တော်ရှိပါတယ်နော်အဲ့ဒါကတော့နော်စာလံခန်းကြီး25ကနေပြီးတော့ကျွန်မတို့ကိုဖယားခင်စကားပြောချင်တာဖြစ်တယ်ကျွန်မတို့အတူတကွနှုတ်ကပတ်တော်ကိုဖတ်ကြည့်အောင်စာလံ25အခန်းငယ်1ကနေပြီးတော့အတူတကွဖတ်ရအောင်အိုသာရဖယားကိုရောကိုအကျွန်ုပ်တတလျက်နေပါ၏အကျွန်ုပ်ဖယားခင်ကိုရောကိုအကျွန်ုပ်ခိုလုံသည်ဖြစ်၍ရှက်ကြောက်ခြင်းသို့မရောက်ပါစေနှင့်အကျွန်ုပ်၏ရန်သူတို့သည်အကျွန်ုပ်ကိုအောင်၍အောင်ပွဲကိုမခံပါစေနှင့်ကေစင်စကိုရောကိုမျောလင့်သောသူတို့သည်ရှက်ကြောက်ခြင်းသို့မရောက်ရပါအကြောင်းမရှိဘဲသစ္စာကိုဖြတ်သောသူတို့သည်ရှက်ကြောက်ခြင်းသို့ရောက်ရကြပါ၏။အိုသာရဖျားကိုရောဤလမ်းတို့ကိုကျွန်ုပ်အားပြညွန်၍ခရီးတော်တို့ကိုသွန်သင်တော်မူအားကိုရောဤတမန်တရားကိုပြ၍အကျွန်ုပ်ကိုသွန်သင်တော်မူပါ။အကျွန်ုပ်မူကားကိုရောသည်အကျွန်ုပ်ကိုကယ်တင်သောဖျားသခင်ဖြစ်တော်မူ၏ကိုရောကိုအစင်မျောလင့်လျက်နေပါ၏အာမင်အဲ့တော့ဒီကျမ်းစာကကျွန်မတို့နော်စာလ25ကဖခင်ရဲ့လူဒါဝိဒ်ကသူ့ရဲ့အသက်တာမှာခက်ခဲမှုတွေနဲ့သူကြုံရတဲ့အချိန်မှာသူ့ရဲ့အသက်တာမှာနော်ရန်သူတွေသူ့ကိုဝန်းရံတဲ့အခါမှာသူရေးထားတဲ့စာလံဖြစ်တယ်ဒီစာလံကနော်ကျွန်မတို့လူအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ပို့ပို့လေးပဲအချိန်ကောင်းအချိန်မှာဖတ်လို့ရပါမယ်ဒီစာလံကိုကျွန်မအခုလိုမျိုးအချိန်နော်အခက်ခဲတဲ့နဲ့တကယ်ကြုံတဲ့အချိန်ကျင်းမြောင်းရာကာလကိုတကယ်ရောက်တဲ့အချိန်မှာတော့မလွယ်ပါဘူးညီကိုမောင်မတို့တကယ်ကိုချင်းစာပြီးတော့ဖတ်မိတာဖြစ်တယ်အမေအဲ့တော့ကျွန်မတို့အရင်ကခတ်တယ်ဆိုတာတွေကအခုတကယ်ဘာမှမဟုတ်တော့ပါဘူးနော်အခုတကယ်ခတ်တယ်လို့ပြောလို့မရပါဘူးဟုတ်လားအလုပ်ထဲမှာတငယ်ချင်းနဲ့အရင်တုန်းကအဆင်မပြေတာလေးတွေเนาะတယောက်နဲ့တယောက်စိတ်ကောက်တာလေးတွေဟုတ်လားဒါလေးတွေကအခုတကယ်ခတ်တဲ့အခါမှာမဩဘာမှမဟုတ်ဘူးအဲ့ဒီပြဿနာတွေကဆိုတာမျိုးเนาะကျမတို့ဖြစ်သွားတယ်အခုအချိန်မှာကျမတို့မလေးရှားမှာရှိမြန်မာလူမျိုးတွေအတွက်တော်တော်လေးကိုခက်ခဲတဲ့ကျဉ်ကျက်တဲ့ကာလတစ်ခုဖြစ်တယ်ဒါဝိတ်ကြုံနေရတယ်လို့ပဲပေါ့သူလည်းတကယ်ကိုကျဉ်ကျက်ရာကာလတွေကိုသူရောက်နေတာဖြစ်တယ်ဒါဝိတ်ကရန်သူတွေသူ့ကိုဝိုင်းနေတယ်နော်သူ့ကိုအနိုင်ကျင့်တဲ့သူတွေရှိတယ်ဒီမှာလည်းသူပြောတယ်သစ္စာမရှိတဲ့သူတွေရှိတယ်အဲ့တော့ကျမတို့အသက်တာထဲမှာအဲ့လိုမျိုးကျဉ်ကျက်ရာထဲမှာရောက်တဲ့အခါမှာဘာလုပ်ရမလဲအခုလိုမျိုးအချိန်အရေးကြီးတဲ့အချိန် critical time မှာကျမတို့ဘာလုပ်ရမလဲကျမတို့ဘယ်လိုမျိုးပြန်လဲတုံ့ပြန်ရမလဲအရင်မဲ့အရေးကြီးတယ်ဘလို့ဆိုကျမတို့လည်းအရင်တော့တခါမှမစဉ်းစားထားဘူးလေနော်ဒီလိုမျိုးကြုံလာရင်ငါတို့ဘလို့တုံ့ပြန်မယ်ဆိုစဉ်းစားဖူးတဲ့လူရှိလားမရှိပါဘူးကျမသိတယ်ကျမလည်းတခါမစဉ်းစားဘူးကိုရိုနာဗိုင်းရပ်စ်ဖြစ်ငါဘလို့လုံးမလဲလို့ကျမတို့မစဉ်းစားထားဘူးဘူးဖြစ်တယ်ဟုတ်တယ်နော်မလေးရှားမှာနော်ဘေးမှာထွက်ခွင့်မရတော့ရင်ငါတို့ဘလို့လုံးကြမလဲအသင်းတော်ဘလို့ service လုံးကြမလဲရိုးရိုးသားသားပြောတာပါကျမတို့ပြီးခဲ့တဲ့အပတ်ကလွယ်ရကျမတို့တခါမှမစဉ်းစားဘူးဖြစ်တယ်ပြီးခဲ့တဲ့အပတ်ကနေစပြီးတော့ကျမတို့ DMC ရဲ့နော် elders တွေကတော့အတူတကွနော်စတမီစဉ်းစားတယ်နော်ဘလိုမျိုးအသင်းတော်များအကယ်၍ပိတ်ရခဲ့ရင်ဘလိုမျိုးဆက်လုပ်ကြမလဲဆိုတဲ့အရာတွေအသင်းတော်ရဲ့ခေါင်းဆောင်တွေကစဉ်းစားကြအဲ့ခါမှာကျမတို့စတမီစဉ်းစားဖြစ်လာတယ်အဲ့တော့ကျမတို့ဒီအရာတွေကိုမကြုံဘူးတဲ့အခါမှာဒီလိုကျဉ်းကျက်ရာကာလကိုကျမတို့မရောက်ဘူးတဲ့အခါမှာကျမတို့တကယ်ကြုံလာရတဲ့အချိန်မှာဘလိုမျိုးဖြတ်ကျော်ကြအရင်တော့ကအများကြီးကြုံခဲ့ဘူးတဲ့ခက်ခဲဆိုတာတွေကတော့ဒါပေမဲ့ဒီလောက်ခက်ခဲတာတော့ကျမတို့မကြုံဘူးဖြစ်တယ်အသင်းတော်မှာလူမလာဘူးဆိုတော့ကျမတို့ရှိပါတယ်နော်လူနာတာနဲတာတို့ဟုတ်လား home stay မှာလူလာတာနဲတာတွေကြုံဘူးပါတယ်ဒါပေမဲ့ home stay service လောက်ခွင့်မရတော့တာနဲ့အသင်းတော်လုံးဝနော်ကျမတို့ service တွေလောက်ခွင့်မရတော့တာတွေတော့တခါမကြုံဘူးဘူးဖြစ်တယ်ဒါပေမဲ့ဒီလိုခက်ခဲချိန်မျိုးမှာကျမတို့ဘယ်လိုကြော်ဖြတ်ကြမလဲ
အရင်မဲအရေးကြီးတာဖြစ်တယ်ညီကိုမောင်မတို့ကျမတို့ဒီဆာလံကိုကျမဖတ်တဲ့အခါမှာကျမအရင်ဆုံးကျမအရင်မဲခွန်အားရတဲ့အရာရှိပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ဖရာသခင်ဟာဒီအချိန်နေသေးမှာသူ့ကိုမျောလင့်မယ်ဆိုရင်ကျမတို့ကိုရှက်ကြောက်ခြင်းတို့မရောက်စေဘူးဖြစ်တယ်ဟာလေလုယာအာမင်ဖရာသခင်ပြောတယ်ကိုရိုကိုကျွန်တို့ဟာမျောလင့်တဲ့အတွက်ကြောင့်မလို့ရှက်ကြောက်ခြင်းတို့မရောက်ရပါအဲ့တော့ဒီအချိန်နေထဲမှာအစိုးဆုံးကိုမတွေးထားပါနဲ့ငါတို့ဒီအချိန်နေထဲမှာနေစရာမရှိတော့ဘူးမလို့လို့မလဲတို့ဟုတ်လားကျွန်တော်တို့ရုပ်ရှင်တွေထဲမှာလို့လေနော်ဟုတ်လားနောက်ဆုံးတော့ကာလနဲ့ပတ်သက်တဲ့ရုပ်ရှင်တွေအများကြီးတွေ့ဘူးတယ်လေနော်အဲ့တော့ဟာငါတို့အထုပ်လေးတထုပ်နဲ့ထမ်းပြီးရှောက်ပြေးနေရမလားမသိဘူးတို့ဟုတ်လားအဲ့တော့ကျွန်တော်တို့အဲဆိုးဆုံးကြီးကိုကျမတို့မြင်မို့မဟုတ်ဘဲနဲ့ကျမတို့အချင်းနေတိုင်းမှာဖယားကကျမတို့ကိုရှက်ချောက်ခြင်းကိုရောက်ရတဲ့အခွင့်ကိုပေးမှာမဟုတ်ဘူးဖြစ်တယ်။အာမင်။ဘာလို့လဲကျမတို့ကဖယားကိုမျောလင့်တဲ့သူတွေဖြစ်တဲ့အတွက်ကြောင့်။အဲဒီကာလမှာကျမတို့လုပ်ရမယ့်အရာကဘာလဲဖယားကိုမျောလင့်ပြီးအသက်ရှင်ရမယ်။သူကျင်းကျက်ရာကာလမှာကျမတို့လူတွေကဘာလုပ်တက်လဲဆိုလို့ရှိရင်လေစိုးရိမ်ပြီးအသက်ရှင်။မျောလင့်ရမယ့်အစားစိုးရိမ်။ဟုတ်လား။ပါစားကြမလဲအတို့ပစ္စည်းတွေလည်းမွေရသေးဘူးဝယ်ဖို့လည်းပတ်စံမရှိဘူးနော်ဟိုမှာပတ်စံရှိတဲ့လူတွေကတော့တလှဲပြီးတလှဲဝယ်နေကြဟုတ်လားငါတို့ကတော့လှဲနေဘာတွေထည့်ရင်ကောင်းမလဲမသိဘူးဝယ်ဖို့ကလည်းပတ်စံမလောက်ဘူးလှဲနေထည့်ဖို့ဟုတ်လားအဲ့တော့ပစ္စည်းတွေတနိုင်ငံလုံးကုန်တော့မလားစိုးရိမ်ကြကျမတို့မှန်ပါတယ်အဲ့တော့ကျမတို့စိုးရိမ်မှုနဲ့အသက်ရှင်မှုမဟုတ်ဘဲနဲ့ကျမတို့အခုချိန်မှာမျောလင့်ပြီးတော့အသက်ရှင်မှုဖြစ်တယ်ကျမတို့ဖယားကိုဒီအချိန်နေထဲမှာမျောလင့်ရအောင်ဖယားတကယ်နဲ့ကျမတို့အချိန်ယူရအောင်အခု live stream မှာကြည့်နေတဲ့လူတွေအဲ့ထုတ်အထူးပဲဂုံယူတာဖြစ်တယ်သင် save ထဲမှာအခြားအရာတွေအများကြီးတွေးလို့ရတဲ့အချိန်မှာအဲ့ဒီအရာတွေကိုမတွေးဘဲနဲ့ကျမတို့ဖယားရဲ့နှုတ်ကပတော်ကိုအာယုံဆိုင်ဖို့သင်ဆုံးဖြတ်တယ်အသင်းတော် service ကိုအတူတူပါဝင်ဖို့တော့မိတ်ဆွေဆုံးဖြတ်တယ်မိတ်ဆွေဖယားကိုအခုချိန်မျောလင့်တာဖြစ်တဲ့အတွက်ဖယားကမိတ်ဆွေကိုရှက်ကြောက်ခြင်းတို့ရောက်ရတဲ့အခွင့်ကိုမပေးဘူးဖြစ်တယ်ပြောပါဦးငါဘယ်တော့မှရှက်ကြောက်ခြင်းတို့မရောက်ရဘူးအာမင်ဖယားကမိတ်ဆွေဘယ်တော့မှရှက်ကြောက်ခြင်းကိုရောက်ရတဲ့အခွင့်ပေးမှာမဟုတ်အဲ့တော့ကိုယ့်ကိုအစိုးဆုံးနေမမြင်သားပါနဲ့ဟာလေလုယာဖယားသခင်ဟာမိတ်ဆွေအတွက်ရှိနေတာဖြစ်တယ်အမြဲတမ်းရှိမယ်လို့ဂရုပေးထားတယ်ဒီကာလကြောင့်မှဖယားပျောက်သွားတယ်ဆိုတာမရှိအမြဲတမ်းတဲ့အနာမှာရှိနေဦးမှာဖြစ်တယ်Hallelujah. Amen. အဲ့တော့ဒီကျမ်းစာကိုကျမတို့ကြည့်တဲ့အခါမှာဒီဆာလ25ကတနည်းအားဖြင့်ဒါဝိဒ်ရဲ့ဆုတောင်းခြင်းဖြစ်တယ်။ဒါဝိဒ်ရဲ့ဖယားသခင်ကိုခေါ်ခြင်းဖြစ်တယ်။အဲ့တော့ကျမတို့အသက်တာထဲမှာခက်ခဲမှုတွေနဲ့ကြုံတဲ့အခါကျမတို့ဆုတောင်းမှုအရင်ပဲအရေးကြီးတယ်။အထူးသဖြင့်ကျမတို့ကျင်းကျက်ရာကိုရောက်တဲ့အချိန်မှာကျမတို့ဆုတောင်းခြင်းနဲ့ကြော်ဖြတ်ရမှာဖြစ်တယ်။အခုကျမသိရတော်တော်များများသောသူတွေမနှက်ဖျန်းနေစပြီးတော့အလုံးမလုံးရတော့တော့အစားတော့ဆိုင်နေတော်တော်များများလေးပဲအလုံးလုံးခွင့်မရတော့တဲ့အစားတော့ဆိုင်နေရှိတယ်အချို့သူတွေဆိုလို့ရှိရင်လည်းနော်အိမ်ကနေပဲလှမ်းပြီးအလုံးလုံးရတယ်ဟုတ်လားအဲ့တော့ကျမတို့တွေဒီလိုမျိုးအချိန်မှာကျွန်တော်တို့ကျမတို့အားတဲ့အချိန်တွေအများကြီးရှိလာတယ်ဒီအချိန်မှာကျွန်တော်ကျမတို့ဘာလုပ်မလဲအာငါဟောလီဒေးရတယ်အေးရီဝါအိတ်လိုက်တော့မယ်ဟာဒါမှမဟုတ်ရင်အာဂျေဇုရောပဲတသက်လုံးမနာရတာနော်အခုမှပဲရုပ်ရှင်အတွဲလိုက်ကြည့်ရတော့မယ်ဟုတ်လားနော်ကိုရီးယားဇလန်တွဲတွေတွဲပြီးတွဲကြည့်ရတော့အဲ့လိုမျိုးစိတ်ကူးမရင်စေချင်ဘူးအာမင်ညီကိုမောင်မတို့ကျမပြောမယ်ဒီအချိန်ကကျမတို့တွေအလေလိုက်ရမယ့်အချိန်မဟုတ်တလောက်အရေးကြီးတဲ့အချိန်မှာနော်တိုက်ပွဲတဲ့တဲ့ကျမရောက်နေတာဖြစ်တယ်အာမင်အဲ့တော့ကျမတို့ဒီလိုတိုက်ပွဲတဲ့ရောက်နေတဲ့အချိန်မှာအလေလိုက်နေလို့မရဘူးစိတ်ကိုလည်းလွင့်ထားလို့မရဘူးဟုတ်လားအဲ့တော့ကျမတို့ပို့ပြီးအရင်ကထက်တောင်ပို့ပြီး serious ဖြစ်ဖို့လိုတယ်အာမင်ကျမတို့ရဲ့ဖခင်တခင်မအားကိုးခြင်းနဲ့အရင်တည်းပို့ပြီးတော့ serious ဖြစ်ဖို့လိုတယ်အရင်ကတည်း suit down ခြင်းတွေကပို့ပြီး serious ဖြစ်ဖို့လိုတယ်ကိုယ်ကိုပြောငါမပေါ့ဘူးဟာလေလုယာမနေ့တိုင်းမှာကိုယ့်ကိုသတိပေးပါငါဝိညာဉ်ရမှာမပေါ့ဘူးဆူတောင်းခြင်းမှာမပေါ့ဘူး I will be vigilant ဒီအချိန်မှာငါသတိထားမယ်ငါပို့ပြီးတော့တမာသတိရှိမယ်ငါပို့ပြီးတော့ဆူတောင်းမယ်ကျွန်တော်ဒီကာလတကယ်
ပို့ပြီးတော့အရင်ကထဆူတောင်းရမယ့်ကာလဖြစ်တယ်။ဆရာနော်ကျမတို့ကမ္ဘာခေါင်းဆောင်ဖြစ်တဲ့နော် American သမ္မတ Donald Trump ကတော့ကြေညာတယ်။ National Days of Prayer America မှာကြေညာပြီးတော့သူတော်မှဆူတောင်းရနေလို့ကြေညာတယ်။နိုင်ငံတော်အစိုးရနော်ဒါတင်းအောင်ဆရာမဟုတ်ဟလာအမှုတော်ဆောင်မဟုတ်အဲ့တော့ကျမတို့နိုင်ငံတော်အစိုးရတွေတောင်မှဒီလိုလုပ်ရမယ်ဆိုတာပြောတယ်ဆိုရင်ကျမတို့တွေဒီနေ့ဒီအရာအပေါ်မှာတကယ်စိတ်အားကြီးဖို့လို့ဆူတောင်းခြင်းအပေါ်မှာတကယ်စိတ်အားကြီးဖို့လိုတာဖြစ်တယ်ကျမတို့ပို့ရုပ်ပြီးတော့သွားဖို့ရံတော့မဟုတ်အာမင်ဘာလို့လဲဆိုတော့ဖယားခင်တပါးတွေကပဲဒီအခြေအနေတွေကိုပြန်လည်ပြီးတော့ပြောင်းလဲစေနိုင်တာဖြစ်တယ်ဘယ်နည်းကဒီ virus အခြေအနေတွေနဲ့ပြောင်းလဲမှုတွေမြင်ချင်တယ်အာမင်ကျမတို့အားလုံးမြင်ချင်တယ်ဟာလေလုယာအမြင်ဆုံး virus တွေအကုန်လုံးပြောင်းဟုတ်လားကျမတို့တွေနော်ဥပမာဖြစ်နေတဲ့သူတွေလည်းမြ мян ပေါ်ဟုတ်လားဒါမှမဟုတ်လည်းနော် victim တွေနော်မြ мян ပေါ်လူတွေမြ мян ချမ်းမှာဟုတ်လားကျမတို့လည်းလွတ်လွတ်လပ်လပ်နဲ့ shopping လေးပါလေးသွားရတဲ့အခွင့်ဟုတ်လားရချင်တယ်နော်ဖခင်ကြောင့် service တွေလုပ်ရတဲ့အခွင့်ရချင်တယ်ကျွန်တော်တို့အလုပ်တွေပြန်လုပ်ချင်တယ်လက်ခတွေကောင်းကောင်းပြန်လုပ်ချင်တယ် special အစားတောက်တွေစားချင်တယ်ဟာလေလုယာနော်မသေးယုံတမဲစားတဲ့အချိန်တွေမျိုးနဲ့တော့အကြာကြီးဘယ်သူမှမသွားချင်ဘူးဆိုတော့ကျွန်မအာမင်အဲ့တော့ကျမယုံကြည်အဲ့တော့အားလုံးကအခြေအနေတွေကိုပြောင်းလဲစေချင်တယ်ဒီအခြေအနေလေးနဲ့ဟာဘယ်နည်းလဲငါစံပြုတ်ပေးစားပြီးအသက်ရှင်မယ်ကွာဆိုပြီးတသက်လုံးစဉ်းစားတဲ့လူတော့တယောက်မှမရှိပါဘူးဟုတ်တယ်နော်အဲ့တော့ကျမတို့အားလုံးဒီအခြေအနေတွေကိုပြောင်းလဲစေနိုင်တာကဖရာသခင်ပဲဖြစ်တယ်ဒီအခြေအနေတွေအားလုံးဟာပြောင်းလဲဖို့ရန်အတွက်လိုအပ်တယ်ပြောင်းလဲဖို့ရန်အတွက်လူအနေနဲ့မတတ်နိုင်ဘူးအခုလူတွေအားလုံးကလည်းရှာပြီးပြီးဆရာဝန်တွေအားလုံးလည်းဖြေရှာနေကြတာပဲအကောင်းဆုံးအတော်ဆုံးဆိုတဲ့ professor တွေအကုန်လုံးကလည်းစ조사နေကြတာပဲဒါပေမဲ့အပြေတွေမရနိုင်သေးဘူးလုံနိုင်တဲ့သူတယောက်တည်းပဲရှင်အဲ့ဒီကဖရာသခင်ဖြစ်တယ်အာမင်ဖရာရဲ့လှူရှားမှုကိုကျွန်တော်တို့တက်တာတွေမှာမြင်ရဖို့ရန်အတွက်ကျွန်တော်တို့ရဲ့တာတွေမှာလှူရှားလာဖို့ရန်အတွက်ကျွန်တော်တို့ဘက်ကနေဘာလုပ်ရမလဲဖရာရဲ့လက်ကိုလှူရှားစေရယုံကြည်သူတွေရဲ့ဆူတောင်းတယ်ဖြစ်တယ်ဟာလေလုယာဒီလိုယာဇဝင်ကျောင်းဒုတိယဆောင်အခန်းကြီး9မှာပြောတယ်ယာဇဝင်ကျောင်းဒုတိယဆောင်အခန်းကြီး9အငယ်14ငါနာမဖြင့်သမုတ်တော်ငါလူတို့သည်ကိုကိုနှိမ်ချသဖြင့်ငါမျက်နာကိုရှာလျက်ဆုတောင်းပတနာပြု၍အာမလန်းကိုလွှဲရှောင်လျင်ငါသည်ကောင်းကင်ဘုံ၌နားထောင်မီသူတို့အပြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမည်အာမင်ချမ်းသာပေးနိုင်တဲ့သူကတယောက်တည်းပဲရှိအဲ့ဒါကဘုရားသခင်ဖြစ်တယ်သူဘယ်အချိန်မှချမ်းသာပေးမယ်ပြောလဲဘယ်အချိန်မှလွတ်မြောက်ခွင့်နဲ့ပေးမယ်ပြောလဲဘယ်အချိန်မှသူအလုံးလုံးမယ်ပြောလဲမင်းတို့ရုပ်ရှင်ကြည့်နေတဲ့အချိန်မှငါလုံးပေးမယ်လို့မပြောပါဘူးမင်းတို့ကြောက်နေတဲ့အချိန်စိုးရိမ်နေတဲ့အချိန်မှငါလုံးပေးမယ်လို့မပြောပါဘူးမင်းတို့ကြွကြွဆဆနေတဲ့အချိန်မှလုံးပေးမယ်လို့ပြောတာမဟုတ်ဘာပြောလဲဆူတောင်းတဲ့အချိန်မှငါလုံးပေးမယ်မင်းတို့နှိမ်ချပြီးတော့ဒီနေ့ငါမျက်နာကိုရှာမယ်ဆိုရင်အာမလန်ကိုလွှဲရှောင်ပြီးတော့ငါထံကိုပြန်လှည့်လာမယ်ဆိုရင်ဤဝေချက်ရှိရှိနဲ့ဖရားထံကိုပြန်လှည့်လာမယ်ဆိုရင်ဟာလေလုယာဤကိုမွန်မတို့ကျမတို့ရဲ့ဆုတောင်းခြင်းကဖရားသခင်ကိုလှူရှားစေတာဖြစ်တယ်ကျမတို့ရဲ့ဆုတောင်းခြင်းကဖရားသခင်ရဲ့လက်တော်ကိုလှူရှားစေတယ်ဒီအချိန်မှာလုံနေတာဖရားရဲ့လှူရှားမှုဖြစ်တယ်ဒါကြောင့်ယုံကြည်သူတွေဆုတောင်းရအောင်ယုံကြည်သူတွေကျမတို့ဒီလိုမျိုးအားနေတဲ့အချိန်မှာပို့ပြီးတော့ဆုတောင်းရအောင်ဒါကြောင့်မို့ကျမတို့အသင်းတော်ကနေပြီးတော့ဘာလို့မလဲဆိုရင်ဆူတောင်းအစည်းအဝေးတွေလုံဆောင်သွားမှာဖြစ်တယ်။ဘလို့ပုံစံနဲ့လုပ်သွားမလဲ။ဖခင်ကြောင့်မလာပါနဲ့။ဖခင်ကြောင့်အခုချိန်မှာလာလို့မရဘူးဖြစ်တယ်။နော်။အစိုးရရဲ့နော်ပိတ်ပင်ထားမှုကြောင့်ဖခင်ကြောင့်ဘယ်သူမှလာလို့မရပါဘူး။အဲ့တော့ကျမတို့ဘလို့ဆူတောင်းမလဲ။ဆူတောင်းအစည်းအဝေးအသင်းတော်မှာကြာသပတေးညတိုင်းမှာမရှိတော့ပါဘူးအခုတော့နော်။လကုန်ပြီဖြစ်တယ်။နောက်ပိုင်းကတော့ကျမတို့ပြန်လည်ပြီး update လုပ်သွားမယ်။ဒါပေမဲ့ကျမတို့ဘလို့ဆူတောင်းမလဲဆိုရင်ကျမတို့ cell group တွေအနေနဲ့ conference call ခေါ်ပြီးတော့ဆူတောင်းมาဖြစ်တယ် hallelujah အဲ့တော့ကျမတို့เนาะ cell group တွေဖြစ်နိုင်ရင်မိတ်ဆွေကျမတို့ DUMC ရဲ့ cell group တစ်ခုမှာပါဝင်မှာဘေး cell group မပါဝင်သေးဘူးဆိုရင်မိတ်ဆွေကျမတို့ရဲ့ကိုစာရေးလာပေးပါ Jesus ပြည့်စာရေးလာပေးပါမိတ်ဆွေကျွန်တော်ကျမ DUMC ရဲ့ cell group မှာပါဝင်ခြင်းတယ်ဘေးနိုင်ငံမှာပဲရှိရှိရတယ်ကိစ္စမရှိကျမတို့မိတ်ဆွေကိုကျမတို့ရဲ့ cell member အနေနဲ့သဘောထားပြီးတော့ကျမတို့အတူတကွာဆူတောင်းမှာဖြစ်တယ်
အမေဒါပေမဲ့ကျွန်မတို့ ਨੇ တကယ် cell group မှာပါဝင်ဖို့တော့လိုတာပေါ့ဘယ်လိုမျိုးလဲဆိုရင်ကျွန်မတို့ cell group အနေနဲ့ group chat calls တွေခေါ်တဲ့အခါမှာကျွန်မတို့ ਨੇ အတူပါဝင်ပေးဖို့လိုတာဖြစ်တယ်အဲ့တော့ကျွန်မတို့အခု DMC Facebook page မှာစာရေးလိုက်ပါကျွန်တော်ကျွန်မ cell group အနေနဲ့ပါဝင်ချင်တယ်အဲ့တော့ဆိုကျွန်မတို့ base cell leader နဲ့အတူ join ရမလဲဆိုတာကိုကျွန်မတို့မိတ်ဆွေကိုပြောပြလာမှာဖြစ်တယ်ပြီးရင်ကျွန်မတို့ cell group မှာမိတ်ဆွေပါဝင်တယ်ဒါပေမဲ့ကျွန်တော်ကျွန်မရဲ့ cell leader ကျွန်တော်ကျွန်မ phone number ကိုမသိဘူးဆိုရင်လဲကျမတို့စာရေးလာပါကျမတို့ DMC Facebook page ကိုစာရေးလာပါနော်ရေးလာပြီးရင်ကျမတို့အဲ့ဒီမှာမိတ်ဆွေရဲ့နံပါတ်ယူပြီးကျွန်တော်ကျမရဲ့ cell leader ကတော့ဘသူဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကျမဖုန်းနံပါတ်အစ်စ်ပြောင်းထားတယ်ဖုန်းနံပါတ်ကိုလူတွေမသိဘူးဖြစ်တယ်ဆိုရင်ရေးလာပါကျမတို့ cell leader တွေကိုပြန်လည်းပြောပြပေးပါဖြစ်တယ်ပြီးရင်ကျမတို့မိတ်ဆွေကိုဖုန်းခေါ်မယ်အတူတကွာကျမတို့ဆူတောင်းမယ်အမေကျမကြားရတဲ့ messenger ကတော့တော်တော်များများသောလူတွေနော်လူ50အောက်လားမသိခေါ်လို့ရတပြိုင်နက်သေးနော်အမေ50တော့မခေါ်ပါဘူးကျမတို့10ယောက်ပေါ့နော်အများဆုံး10ယောက်ကျမတို့ခေါ်ပြီးတော့အတူတကွဆူတောင်းမယ်ကျမတို့ရှက်ပြီးတော့နော်ပါဇက်ပိတ်ပြီးတော့သူများဆူတောင်းတာပဲနားထောင်မှာမဟုတ်အတူတကွဆူတောင်းမှာဖြစ်တယ်ဖုန်းကိုကင်ထားမယ်ကင်ထားပြီးတဲ့အခါမှာနော်ရဘာခရဘာရှာခရဘာလေးဆူတောင်းမှဖြစ်တယ်အားရပါရတောင်းမယ်ဟာလေလုယအဲ့တော့ကျမတို့ဒီအချိန်ကရှက်ရမယ့်အချိန်မဟုတ်ဘူးဖြစ်တယ်အာမင်တက်ကနိုလော်ဂျီတွေကိုကျမတို့အသုံးပြုရမယ်မရှက်ပါနဲ့အားရပါရကျမတို့ကြွေးကြော်ပြီးတော့ဆူတောင်းမှဖြစ်တယ်အာမင်အဲ့တော့တယောက်နဲ့တယောက်ကျမတို့လူအနေနဲ့မတွေ့နိုင်ပေမဲ့လေကျမတို့ဖုန်းထဲကနေတယောက်မျက်နှာတယောက်ကြည့်ပြီးတော့တင်တကယ်ဆူတောင်းနေလားသူတကယ်စုတောင်းနေလားဆိုတော့ကျမတို့ accountability ကျမတို့သိအောင်တယောက်နဲ့တယောက်ပြန်လဲစစ်ဆေးပြီးတော့ကျမတို့စုတောင်းမှဖြစ်တယ်ကျမတို့ကိုယ်ကြည့်ပေးမဲ့လူရှိဖို့အရင်ပဲလိုအပ်ပါတယ်ဒီကာလမှာဝိညာဉ်ရေးမှာမပြင်းရည်သွားဖို့ဝိညာဉ်ရေးမှာသွေးမအေးသွားဖို့ကြောက်ရွံ့ခြင်းမရှိဖို့ကျမတို့ဒီလိုမျိုးခေါ်ပြီးတော့ကျမတို့စုတောင်းခြင်းလဲပဲလှုပ်ဆောင်သွားမှဖြစ်တယ်အဲ့တော့ prayer meeting တက်မဲ့သူဘယ်နှယောက်ရှိလဲအာမင်ကျမယုံကြည်အားလုံး prayer meeting တက်မှာဖြစ်တယ်Hallelujah. ဒါနဲ့တော့မကောက် prayer meeting ဥဆောင်မှာဖြစ်တယ်သင်က Hallelujah. prayer meeting နေကျမတို့နော်ဖုန်းနေနဲ့အတူတကွလုပ်မှာဖြစ်တယ်။အာမင်။ကျမတို့အရင်တော့တစ်ခါမှအဲ့လိုမျိုးလုပ်လို့ရတယ်လို့မစင်စားဘူး။ဒီအချိန်နေကြုံတဲ့အခါကျမှပဲဝါးနိလန့်နေအများကြီးရှိရပဲ။အာမင်။ဖခင်ကအယံမေကောင်းမြတ်တယ်ကျမတို့ကိုဒီအချိန်နေတွေမကြုံတွေ့ခင်မှာဒီလို technology တွေကိုပေးထားတဲ့ဖခင်ကထူးပဲချီးမွမ်းတာဖြစ်တယ်။အာမင်။အဲ့တော့ကျမတို့ဆုတောင်းခြင်းနေမလျှော့ပါနဲ့။ဆက်လက်ပြီးဆုတောင်း။ကျမပြောမယ်အရင်ကထပ်ပေါ်ဆုတောင်းပါအားပေးခြင်းနဲ့ဖြစ်နိုင်နေ့တိုင်းဆုတောင်းရ။ဟာလေလုယ။နေ့တိုင်းမှာ15မိနစ်မိနစ်20နော်ပို့ပြီးဆုတောင်းနိုင်တယ်ဆိုလဲနော်သဘောပဲအချိန်ရတယ်ဆိုရင်လဲနော်ကျမတို့ရသလိုနေ့တိုင်းမှာအတူတူဆုတောင်းရ။အတူတူဆိုတော့နေ့ရက်တနေ့ရက်တွေကိုလာဘူးမလို့ကျမတို့ဖုန်းနေနဲ့အတူတူကတင်ပြီးတော့ဆုတောင်းရ။ဘာဖြစ်လို့လဲကျမတို့ယုံကြည်ခြင်းနဲ့တယောက်နဲ့တယောက်အခုချိန်မှာတိဆောက်ပေးဖို့အလိုအပ်ဆုံးအချိန်ဖြစ်တယ်။ကျမတို့တယောက်နဲ့တယောက်နော်အားပေးဖို့အလိုအပ်ဆုံးအချိန်ဖြစ်တယ်။အာမင်။အဲ့တော့ကျမတို့စပ်ပြီးတော့အရှိန်တင်ပြီးတော့ဆုတောင်းရအောင်။ဖခင်သခင်ကကျမတို့အပေါ်မှာနော်ကြီးမားတဲ့အလုပ်လုပ်ခြင်းလို့ဒီအချိန်တွေကိုကြုံတွေ့စေရဖြစ်တယ်။အဲဒါကြောင့်မရက်တန့်ဖေးနဲ့ကျမတို့ဆက်လက်ပြီးဆုတောင်းရအောင်။ဟာလေလုယာ။အာမင်။အာမင်။ဒုတိယအနေနဲ့ကျမတို့အခုလိုကျင့်ကြံရာကာလကိုကြုံရတဲ့အခါကျမတို့ဘာဆက်လုပ်ရမလဲ။ဘလို့ပြန်လည်တုံ့ပြန်ရမလဲ။ကျမပြောပြချင်ပါတယ်ညီကိုမောင်မတို့ကျမတို့အခုကာလဟာဒါဝိတ်ကြုံရတဲ့ကာလလိုပဲဒါဝိတ်ဟာသူ့ရဲ့ချင်းချက်ရာတွေကိုကြုံရတဲ့ခါသူ့ကိုကူညီပေးခဲ့တဲ့ယောနသန်ရှိတာဖြစ်တယ်သူ့ရဲ့ရောက်ခမဖြစ်တဲ့ရှောလူကသူ့ကိုတတ်ဖို့ရန်အတွက်အနောက်ကနေလိုက်တယ်ဒါမဲ့သူ့ရဲ့အချစ်ဆုံးတငယ်ချင်းဖြစ်တဲ့ယောနသန်ကသူ့ကိုရှောလူတတ်မဲ့ဘေးကနေကာကွယ်ပေးခဲ့တာဖြစ်တယ်ညီကောင်မောင်မတို့ကျမတို့ဒီနေ့ဒီလိုအချိန်မျိုးမှာယောနသန်နေကျမတို့ရဲ့အသက်တာမှာလိုအပ်တာဖြစ်တယ်။ကျမတို့ဒီလိုအချိန်မျိုးမှာကိုယ်တိုင်လေးသူတစ်ပါးအတွက်ယောနသန်ဖြစ်ပြီးဖို့လိုတယ်။လူလူချင်းဒီကာလမှာမေတ္တာပြဖို့အလိုအဆုံးအချိန်ဖြစ်တယ်။ဒီလိုကျင့်ကြံရာရောက်တဲ့အခါအရင်တုန်းကတော့နေနိုင်တယ်။ငါလို့ဆိုငါစားတာဟုတ်လား။ငါဘယ်သူ့မှခရုစိုက်စရာမလိုနေလို့ရတယ်။ဒါပေမဲ့ခုလိုကာလမှာတော့နေလို့မရဘူးညီကောင်မောင်မတို့ဘာလို့နေရဲလဲကျမတို့မနေရဲဘူးကျမတက်နိုင်သမျှအတိုင်းကျမအနားမှာနော်ကျမနေအတူသွားမဲ့သူတွေလိုချင်တာဖြစ်တယ်အားပေးတယ်နော်လူတွေတယောက်နဲ့တယောက်လုံးဝ connection မပြတ်စေနဲ့ကျမရဲ့အဓိကဒီကာလမှာတိုက်တွန်းတဲ့အရာ connection မပြတ်စေနဲ့အာမင်အဲ့တော့ကျမတို့တုံးတဲ့တူဒီချိန်ကအလိုအဆုံးချိန်ဖြစ်တယ်
အဲ့ကျွန်မဘာလို့များဖရာသခင်ကကျွန်မတို့အသင်းတော်တွေကို cell group အနေနဲ့ cell church အနေနဲ့လုတ်ခိုင်းတယ်လေဆိုတာကျွန်မရန်နားမလဲခင်အခုတော့ကျွန်မတကယ်နားလေလာတယ်ကျွန်မတို့အခုလိုမျိုးအသင်းတော် service တွေမလုပ်ရတဲ့ချိန်မှာအရေးကြီးဆုံးအရာက cell group တွေဖြစ်လာတယ်ကျေးဇူးတော်ကြောင့်ကျွန်မတို့အသင်းတော်မှာ cell leader 120ကျော်ရှိရဲ့အဲ့ဒီ cell leader တွေရှိတဲ့အတွက်ကြောင့်သူတို့ပြန်လေပြီးတိုးတွေအများကြီးကိုပြန်ကြည့်နိုင်မှဖြစ်တယ်မဟုတ်ဘူးဆိုရင်ကျွန်မလည်းအသင်းသားတစ်ထောင်ကျော်ဘူးတယောက်ချင်းစီတိုင်းဖုန်းမခေါ်နိုင်ဘူးဖြစ်တယ်တယောက်ချင်းစီတိုင်းဖုန်းနံပါတ်လေကျွန်မမှရှိဖို့မလွယ်ဘူးဖြစ်တယ်။ဒါပေမဲ့ကျွန်မတို့ cell leader 120ကျော်ကျွန်မတို့ကျေးဇူးတော်ကြောင့်မွေးထုတ်ခွင့်ရခဲ့တယ်။သူတို့တွေကပြန်ပြီးသူတို့ရဲ့တိုးတွေကိုကြည့်ရှုကြတယ်။ဒါကြောင့်မို့ကျွန်မတို့ဒီကာလမှာကျွန်မတို့ဖြတ်သန်းနိုင်တာဖြစ်တယ်။အာမင်ကျွန်မတို့အချင်းချင်းအားပေးရမယ့်အချိန်ဖြစ်တယ်ဒီအချိန်။အချင်းချင်းကူညီရမယ့်အချိန်ဖြစ်တယ်။ယောနသန်ဒါဝိဒ်ကိုကူညီပေးခဲ့တယ်။ရှောလို့တတ်ပဲဘေးကနေပြီးတော့သူကားခွေပေးတယ်။ဒီနေ့ကျမတို့ရောကျမတို့ရဲ့မိတ်ဆွေတွေတငယ်ချင်းတွေဒီကာလမှာရန်သူဖြက်စီးမဲ့ဘေးရနေကားခွေပေးဖို့လိုအပ်တယ်။ဘလို့ကားခွေပေးမလဲ။ကျမတို့သူတို့ရဲ့နော်အတ္တတာထဲမှာယောဂဝေဒနာအကေလို့သူခံစားနေရတယ်ဆိုရင်မဆုံရှုံသွားအောင်ကျမတို့စေကန်းနေစေယုံနေပို့ပေးဖို့လိုတာဖြစ်တယ်။ဘလို့ပုံစံနဲ့ပို့ပေးရမလဲကျွန်တော်ကျမတို့ဖုန်းခေါ်လို့ရတယ်เนาะအသင်းတော်ကိုစာရေးပါကျမတို့ DMC Facebook page ကနေအများရန်ကျမတို့เนาะကူညီပေးမယ်ဒါပေမဲ့အားပေးခြင်းနဲ့ high တစ်လုံးနဲ့တော့မရေးပါနဲ့ high ဆိုကျမတို့လည်းဘာလို့ပေးရမှာမသိဟုတ်လားအဲ့တော့စုံလုံခြင်းနဲ့အရာအပြည့်အဝရေးပေးပါเนาะဒီ information အကုန်စင်ပေးပေးပါဒါမှပဲဘလို့ကူညီပေးရမလဲဆိုတော့ကျမတို့သိမှာဖြစ်တယ်အဲ့တော့ကျမတို့ကဲလို့နေမကောင်းမှုဆိုရင်ကျမတို့ဆေးရုံပို့ပေးရမယ်ဟုတ်လားအသင်းတော်ကိုအကြောင်းကြားပေးရမယ်အသင်းတော်ကနေဘလိုမျိုးကူညီပေးရမလဲဆိုတာတွေကိုပြန်ပြီးမိတ်ဆွေကိုပြောလာမယ်အဲ့ဒီခါမှာမိတ်ဆွေကလက်တွေ့ကျကျသူ့ကိုကူညီပေးဖို့ရန်အတွက်ဖြစ်တယ်အာမင်အခုချိန်မှာကျွန်တော်တို့တယောက်နဲ့တယောက်လုံးဝလိုအပ်တဲ့အချိန်ဖြစ်တယ်အာမင်အရင်ကာလတည်းပို့ပြီးတော့လိုအပ်တဲ့အချိန်ဖြစ်တယ်နောက်ဆုံးတော့ကာလမှာတဲ့မြစ်သားတွေကခေါင်းပါလာမယ်တကယ်မှန်တယ်အခုဆိုရင်မယုံကြည်သူတွေကအချင်းချင်းကူညီဖို့ဆိုတော့သိမစင်စားတော့ဟုတ်လားဈေးတွေအကုန်ဝယ်ထားတယ်ဆင်းရဲတဲ့သူတွေအတွက်ရှိရှိမရှိရှိဂယုမဆိုင်တော့ဟုတ်လားအဲ့လိုပြောလို့ဝယ်ထားတဲ့သူတွေစိတ်ဓာတ်မကြပါနဲ့တင်းအောင်ဆောင်းပြောတာမဟုတ်ပါဘူးနော်တင်းလဲဝယ်ဖို့လိုပါတယ်ဒါပေမဲ့ပြောပြချင်တာကသူများတို့ဝယ်ထားတယ်ဆိုရင်လူကတော့အယမ်းမရာခိုင်တော့နဲပါတယ်ကိုယ့်အတွက်ပဲကိုယ်ဝယ်ကြတာပုံများပါကိုမိသားစုအရင်ဆုံးအဆင်ပြေဖို့ဒါလူတဘာဝဖြစ်ပါတယ်ကျမတို့စဉ်းစားကြတာကြီးပဲကျမလဲဝယ်ထားပါတယ်ကျမလဲစဉ်းစားလို့ဖြစ်တယ်ဒါပေမဲ့ကျမတို့အနောက်ဘေးမဟုတ်တော့ဖဲနဲ့နေနေပို့ပြီးတော့ကျမတို့စဉ်းစားရအောင်ဘာဖြစ်လို့ဆိုတော့ကျမတို့ရေရွှေမြေတားရှိတဲ့သူတွေဖြစ်တယ်ဟာလေလုယာကျမတို့ရဲ့အထေးထဲမှာဖခင်ရဲ့မြေတားရှိတဲ့အတွက်ကိုယ့်အတွက်ပဲကိုယ်စဉ်းစားတာမဟုတ်သူများတော်ငါဒီကာလမှာဘလို့ကူညီနိုင်မလဲငါသူများတော်ယောနသန်ဘလို့ဖြစ်ပေးမလဲဒါဝိဒ်ကျင့်ကြရာကာလရောက်တဲ့အခါကူညီပေးတယ်လို့ငါတငယ်ချင်းကျင့်ကြရာကာလရောက်တဲ့အခါငါပဝင်းချင်းမှာရှိနေမြန်မာလူမျိုးတွေကျင့်ကြရာကာလရောက်တဲ့အခါငါဘလို့လုပ်ပေးနိုင်မလဲအခုချိန်မှာဘသူတေတေငတေမာရင်ပြီးရောဆိုတာမျိုးကျမတို့မလုပ်ဖို့လိုအပ်တယ်အမေအချင်းချင်းကျမတို့လိုအပ်တယ်အချင်းချင်းဖေးမတဲ့စကားတွေပြောပြဖို့လိုတယ်အဲ့တော့ဒီကာလမှာနေပယ်သုံးခုမှာကျမတို့အထူးပဲအချင်းချင်းဖေးမမယ်နံပါတ်၁ကျမတို့ဝိညာဉ်ရေးမှာအချင်းချင်းဖေးမပြီးတော့ကျမတို့နံပါတ်၂အနေနဲ့သူတို့ရဲ့စိတ်တပိုင်းဆိုင်ရာမှာဖေးမလူအချို့တွေကြောက်နေတယ်အချို့တွေက virus ရှိလို့စိတ်ညစ်တာမဟုတ်ဘူးကြောက်ရနေလို့အနာဂတ်ကမသေးချလို့အနာဂတ်မှာငါတို့ဘာတွေဖြစ်မလဲငါတို့သားသမီးတွေဘာတွေဖြစ်မလဲငါတို့တွေအလုပ်တွေရောရအောင်မလားတလပ်နေပြီးရောတထင်းအငါတို့အလုပ်ဆက်ပေးအောင်မလားဒီ virus ကတော့ဒီတလအတွင်းတကယ်ပျောက်မှာလားဆက်မသေးချမှုရှိစိတ်ပိုင်းဆိုင်ရာလူတွေကအားငယ်နေအားပေးဖို့လိုတယ်သူတို့ကိုအာမင်တတိယနေရာကတော့ခန္ဓာပိုင်းဆိုင်ရာမှာကျမ်းမာခြင်းလိုအပ်နေတဲ့သူတွေဒါမှမဟုတ်ရင်ခန္ဓာပိုင်းဆိုင်ရာမှာစေကံတော်ဖို့လိုနေတယ်ဆိုရဲသူတွေကျမတို့လက်တွေ့ကြကြနဲ့ကူညီပေးရအောင်ကျမတို့ DMC အသင်းတော်ကနေလေဒီအရာတွေကိုကူညီပေးသွားမှာဖြစ်တယ်ဒါမှမဟုတ်ဒီကဏ္ဍ၃ခုမှာလိုအပ်နေတဲ့သူတွေရှိတယ်ဝိညာဉ်ရမှာလိုအပ်နေတဲ့သူတွေရှိတယ်ဒါမှမဟုတ်ရင်စိတ်ဓာတ်ပိုင်းဆိုင်ရာမှာလိုအပ်နေကျွန်တော်ကျမစိတ်သက်အရန်ကြတယ်ကျွန်တော်ကျမဘာလို့ရမှန်းမသိဘူးဆိုတဲ့အရာတွေကြုံရတယ်ဒါမှမဟုတ်ရင်အခုချိန်မှာစေယုံစေကံတွေပြဖို့ငွေကြေးတွေလိုအပ်တယ်ကျွန်တော်ကျမအလို့မရှိတော့လို့အိမ်မရှိတော့ဘူးစားစရာမရှိတော့ဘူးစားစရာတွေပြတ်ထွက်သွားတယ်ဆိုရင်ကျမတို့ရဲ့ DMC အသင်းတော်ဆက်သွယ်လာပါကျမတို့ရဲ့အသင်းတော်ရဲ့နော် community service တွေကနေပြီးတော့မိတ်ဆွေတို့ကိုကူညီပေးมาဖြစ်တယ်အဲ့တော့မိတ်ဆွေမစိုးရိမ်ပါနဲ့ကျမတို့အသင်းတော်တတ်နိုင်သမျှအတိုင်းနော်ခွန်အားရှိသမျှအတိုင်းကျမတို့မရှိတော့ဘူးဆိုရင်ဘုရားသခင်က
ထပ်ပြီးတော့ပေးမယ်လို့လေကျွန်တော်တို့ယုံကြည်တာဖြစ်တယ်အာမင်အဲ့တော့ကျွန်တော်တို့နော်ယေရှုပေးတဲ့ resource နဲ့တတ်နိုင်သမျှနိုင်ကျွန်တော်တို့ဒီကာလမှာကူညီသွားမှာဖြစ်တယ်အဲကြောင့်မကြောက်ပါနဲ့မစိုးရိမ်ပါနဲ့ကျွန်တော်တို့တယောက်နဲ့တယောက်အတွက်ရှိသေးတာဖြစ်တယ်ပြောအောင်ကျွန်တော်တို့ငါမင်းအတွက်ရှိသေးတယ်အာမင်Hallelujah. အဲ့လိုပြောခံလိုက်ရဘယ်လိုခံစားရလဲ။အရင်မဲ့အထဲထဲမှာစိတ်ချမှုရသွားတာဖြစ်တယ်။ Hallelujah. အမေအဲ့တော့ကျမတို့အခုအချိန်မှာတုံးနဲ့တူဒါဝိဒ်တွေယောနသန်ကိုလိုတယ်လို့ပဲကျမတို့ယောနသန်ဖြစ်ပြရအောင်။အကယ်လို့သင်ဟာဒါဝိဒ်ဖြစ်နေတယ်ဆိုလဲယောနသန်ကိုရှာပါ။သင်ကိုကူညီပေးမဲ့မိတ်ဆွေရှာပါ။မိတ်ဆွေကျမပြောပြချင်တယ်သင်တယောက်တည်းလုံးဝမဟုတ်ဘူးဖြစ်တယ်။အခုအချိန်မှာသင်ရဲ့အနာမှာဒီနေ့ဖျားသခင်ရှိရဲ့အဲ့ဒီပြင်ကျမတို့လည်းပဲမိတ်ဆွေနဲ့အတူရှိချင်တာဖြစ်တယ်ကျမတို့ဆက်သွယ်ပေးပါတင်းတော်ကိုဆက်သွယ်ပေးပါကျမတို့တက်နိုင်သမျှတိုင်းကူညီမှာဖြစ်တယ်ကျမဂျေစုတင်နေကျမရဲ့အမှုတော်ဆောင်ဖွဲ့တွေနော်ကျမနဲ့အတူလည်းအခုချိန်မှာဝိပုကိုးကွယ်နေတယ်သူတို့လည်းဒီကာလမှာအယံမဲ့အလုံးရှုံးကြမှာဖြစ်တယ်အမေသူတို့ကကဘာပေါ်မှာနော်ဖယားကိုချစ်ပြီးတော့ဖယားတော်ဆက်ကတ်ထားတဲ့သူတွေဖြစ်တယ်အမေကျမတို့အခုကာလမှာအနာယူဖို့တော့မဟုတ်ဘဲနဲ့ကူညီဖို့ရန်အတွက်အစဉ်သင့်ရှိပါဟာလေလုယာအမေဟုတ်ပြီအဲ့တော့ကျမတို့ဒီကာလဟာယုံကြည်သူအချင်းချင်းစီဝေးရမယ့်ကာလအချင်းချင်းတိုက်တွန်းခွန်အားပေးရမယ့်ကာလဖြစ်တယ်အဲ့တော့ကျမတို့အဲ့ဒီအရာကိုမလွှဲရှောင်ပါနဲ့ဖုန်းတွေကနေ cell group တွေနဲ့အမြဲတမ်းဆက်သွယ်နေပါမိမိရဲ့ cell leader ကိုသိရဲ့အခြေအနေတွေအမြဲတမ်းပြောပြပါဟုတ်လားကျမတို့တော့ချင်းချင်းကူညီပြီးဆူတောင်းပေးလို့ရဖို့ရန်အတွက်ဖြစ်တယ် hallelujah amen ဟုတ်ပြီကျမတို့တတိယအနေနဲ့ဒီချင်းမြောင်းရကာလမှာကျမတို့ဘယ်လိုဖြတ်ကျော်ရမလဲဒါဝိတ်လို့ဒါဝိတ်ရဲ့သူကျင်းမြောင်းတဲ့ကာလကိုရောက်တယ်တိုးထဲမှာသူတွားရတယ်အလုံးခက်ခဲနေတဲ့အချိန်မှာသူ့စီကိုဘယ်သူတွေရောက်လာလဲသိလားဒုက္ခတွေတွေရောက်လာကျင်းမြောင်းရကာလမှာမနော်အပူပေးတဲ့သူတွေရောက်လာအမှုရောက်တော်သူအကျွေးတင်တော်သူရောက်လာ Hello virus ကြောင့်ရတဲ့ကာလမှာမအကျွေးရှိတဲ့လူတင်နာကိုရောက်လာဘယ်လိုခံစားမလဲဟုတ်လားမနာမလားနဲ့ဟုတ်တယ်နော်အဲ့လိုပြောလို့ပညာမေးစွာနဲ့ရှောက်ထီဖို့ပြောတာမဟုတ်ပါဘူးဟုတ်လားမတ်စ်တွေဝတ်တဲ့ဝတ်ပါလက်တွေ sanitize လုပ်သင့်လုပ်ပါလက်တွေခဏခဏဆေးပါကျန်းမာရေးဌာနကညွန်ကြားတဲ့အရာတွေကိုလိုက်နာပါဒါပေမဲ့ကျွန်တော်တို့ရှောင်မှုမဟုတ်ဘူးသူတို့တော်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 ဆိုပြီးအဝေးကိုအကုန်လုံးပို့လိုက်ဖို့မဟုတ်ဘူးညီကိုမောင်မားဒါဝိတ်ကအဲ့ဒီသူဒုက္ခရောက်ပြီးကျင်းမြောက်ပြီးချိုးလို့ကိုပုံနေရပါတယ်ဆိုမှဘယ်နဲ့အသက်ခံရမှမသိပါဘူးဆိုတဲ့ကာလသူရောက်တဲ့အချိန်မှာသူဘာလုပ်လဲဆိုလို့ရှင်အဲ့ဒီအကျွေးတင်တဲ့သူတွေအမှုရောက်တဲ့သူတွေသူကဲတင်တာဖြစ်တယ်ဒီကျင်းမြောက်ရကာလဟာကျမတို့အကောင်းဆုံးအခွင့်အရေးဖြစ်တယ်ယေရှုရဲ့မြစ်တော်လောကကိုပြဖို့တော့အကောင်းဆုံးအခွင့်အရေးဖြစ်တယ်ဟာလေလုယာအချွတ်ပြောတယ်ဆမရေးခုလိုလိုစေကိုကိုကိုပဲတနာနိုင်နေတယ်ကို့အတွက်ပဲကိုကြည်နိုင်တယ်သူများအတွက်မစင်စားအားသေးမိတ်ဆွေအဲ့ဒီစကားကိုယေရှုကြားရင်အယံစိတ်မကောင်းဖြစ်မှာဖြစ်တယ်ဘာလို့လဲဆိုတော့ယေရှုကအမြဲတမ်းသူတစ်ပါးအတွက်ကြီးတဲ့သူဖြစ်တယ်ကျမတို့ဒီလောကကြီးမှာယေရှုထားတာကျမတို့လောကကြီးသူအလင်းဖြစ်စေခြင်းလို့ဖြစ်တယ်သင်အသက်ရှင်ရုံအသက်ရှင်တဲ့ဘဝကတော့အယံသေးတဲ့ယူပါရုံဖြစ်တယ်ကျမဆူတောင်းနေကိုရောဒီလိုခက်ခဲရကာလမှာကျမကိုအတွက်ကိုအသက်မရှင်မိစေဖို့ကိုရောကျမရဲ့ယူပါယုံကသူတစ်ပါးအတွက်အရင်ကဖြစ်ခဲ့တယ်အခုလိုခက်ခဲလို့ကျမယူပါယုံမပြောင်းသွားပါစေနဲ့ဘာလို့လဲဆိုဒီဘဝကိုကျမဖျားခေါ်ခြင်းကိုထိုက်တန်အောင်ကျမအသက်ရှင်သွားခြင်းနဲ့တကယ်အဲ့ဒီခေါ်ခြင်းထဲမှာကျမရောက်အောင်အသက်ရှင်ခြင်းနဲ့ဒါပေမဲ့ဒီကာလမှာခက်ခဲသူတွေအကျွေးတင်တဲ့သူတွေအမှုရောက်တဲ့သူတွေတင်စီကိုရောက်လာနိုင်တယ်ဒါဝိတ်လိုပဲငါကျင်းကျက်ပါတယ်ဆိုမှထပ်ပြီးကျင်းကျက်အောင်လုပ်တဲ့အဖွဲတွေရောက်လာနိုင်တယ်ဒါပေမဲ့အဲ့ဒီခါမှာတတိယပါဖခင်ငါ့ကိုဒါဝိတ်ပိတ်သိမ်းခြင်းတွေပေးနေပြီဟာလေလုယာအဲ့ဒီသူတွေကဖခင်ရဲ့နှလုံးသားနဲ့ညီညွတ်တဲ့သူတွေဖြစ်တယ်ဒီကာလမှာကျမတို့ချင်းချင်းကူညီပြီးတော့မေတ္တာပြရအောင်ကျမတို့ဖခင်သခင်ထံမှာဆုတောင်းပြီးခွန်အားယူရအောင်မိတ်ဆွေဒီအရာတွေသင်လုပ်တဲ့ကတည့်ရဲ့ခွန်အားနဲ့လုပ်နိုင်မှာမဟုတ်ဘူးဖြစ်တယ်ကျမနားလေဓမ္မေသင်ဖရာရဲ့ခွန်အားနဲ့ဝိညာဉ်တော်ဖရာရဲ့မဆပေးခြင်းနဲ့သင်ဒီချိန်မှာဘလို့ဆုတောင်းရမယ်မသိဘူးဆိုရင်အခြားသောဘာသာစကားနဲ့ဆုတောင်းပါဝိညာဉ်ဘာသာစကားနဲ့ဆုတောင်းပါ
်များများဆုတောင်းမှာအခြားသောဘာသာစကားနဲ့တင့်ရဲ့အထဲထဲမှာဘုရားသခင်ကအားတွေနဲ့ဖြည့်ပေးမှာဖြစ်တယ်။အဲ့ဒီခါမှာအဲ့ဒီအားတွေကတင့်တယောက်ထဲအတွက်မဟုတ်ဘူး။ hallelujah ။ဘဝင်းကျင်ကလူတွေကိုပြန်လဲကူညီဖို့ရန်တော့ဖြစ်တယ်။ငါဘလိုမျိုးလူတွေကိုဒီကာလမှာကူညီမစားပေးရမလဲ။ငွေပဲပေးဖို့ပြောတာမဟုတ်ပါဘူး။လူတွေကငွေထက်လိုနေတဲ့အရာတွေအများကြီးရှိတယ်။ဝိညာဉ်ပိုင်းဆိုင်ရာလိုအပ်တယ်။စိတ်ပိုင်းဆိုင်ရာခွန်အားလိုအပ်တယ်။ခန္ဓာပိုင်းဆိုင်ရာလည်းလိုအပ်တယ်။အဲ့တော့ဒီကဏ္ဍ၃ခုစလုံးကိုလူတွေထံကိုကျမတို့အမှုတော်ဆောင်ရင်းနဲ့ဒီကာလမှာကျင့်ကြရာကာလမှာကျမတို့တယောက်တက်တယောက်ရှိပေးရင်းနဲ့ကျမတို့ဖခင်ရဲ့တကိုးတော်ကိုစုတောင်းခြင်းအပြင်ခံယူရင်းနဲ့ကျမတို့ဒီကာလကိုအတူတကွာတုံ့ပြန်ရအောင်လို့အယောက်ချင်းစီတိုင်းကိုကျမအားပေးခွန်အားတိုက်တွန်းခြင်းနာဖြစ်တယ်ဒီကာလဟာဖခင်ကျမတို့ကြုံခိုင်းတာအကြောင်းပဲမဟုတ်ပါဘူးဖခင်ကဘေးအရာကိုမှအကြောင်းပဲလုပ်တယ်ဖခင်မဟုတ်ဖခင်လက်လွတ်သွားတယ်ဆိုတာလည်းမရှိပါဘူး။အဲကြောင့်ဒီကာလမှာကျမတို့အကောင်းဆုံးကျမတို့ရဲ့အသက်တာတွေကိုဖခင်အလိုတော်အတိုင်းသွားဖို့ရန်အတွက်ဆုံးဖြတ်ရအောင်။ဟာလေလုယာ။အမေကြောက်ရွံ့ခြင်းတွေကိုဖယ်ထားရအောင်။စိုးရိမ်ခြင်းတွေကိုဖယ်ထားရအောင်။အဲ့ဒါတွေဖခင်အလိုမရှိဘူးဖြစ်တယ်။ကျမ်းစာမှာ366ကြိမ်ဖခင်ကမကြောက်နဲ့လို့ပြောခဲ့တယ်။မစိုးရိမ်နဲ့လို့ပြောခဲ့တယ်။ဘာကြောင့်မလို့ပြောလဲဆိုတော့ဖခင်နေ့တိုင်းအတွက်365ရက်အတွက်လိုအပ်တယ်ကြောက်ရွံ့ခြင်းတွေကနေလွတ်မြောက်ဖို့ရန်အတွက်လိုအပ်တယ်ဆိုတော့ဘုရားသခင်တည်လို့ဖြစ်တယ်ယထနေ့အတွက်ပါတရက်ပို့ပြီးပေးထားတယ်366ခါကျမ်းစာတွေမှာပြောတယ်မကြောက်နဲ့မစိုးရိမ်နဲ့မစိုးရိမ်နဲ့ Come on စိုးရိမ်နေတဲ့ညီကောင်မောင်နှမတွေမစိုးရိမ်ပါနဲ့ဆုတောင်းရအောင်အာမင်တယောက်အတွက်တယောက်ရှိပေးရအောင်ဒုက္ခရောက်တဲ့သူတွေကိုမဆာရအောင်ဒီကာလဟာမိတ်ဆွေတို့အတိတ်ပဲရှိတဲ့ကာလဖြစ်မယ်ကျွန်မအထူးပဲယုံကြည်တာဖြစ်တယ်ငါဘာလို့လို့လောက်ရမယ်မသိဘူးကွာကျွန်မတို့ဆက်သွေးလာပါမိတ်ဆွေဘာလို့ရမလဲဆိုတာလမ်းပြပေးမှဖြစ်တယ်ကျွန်မတို့အခုကာလမှာအတူတကွာမတ်တက်ရမယ်ဆိုရင်ဘုရားသခင်တကိုးကြီးရဲ့အရာမလေးရှားနိုင်ငံသားမကောက်ကမ္ဘာနိုင်ငံအနှံ့ဘုရားသခင်အလုပ်လုပ်မှဖြစ်တယ်ဟာလေလုယာမိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွင့်ခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။